အားလုံးပဲမင်္ဂလာပါ။သခင်ယေရှုပြောခဲ့တယ်မှာရှားသောသူလဲတွေ့၏ခောက်သောသူအားလဲတကားကိုဖွင့်၏ဖခင်တန်တော်ကိုကြားဖို့နှိမ့်ချစွာရှားဖွေရင်သခင်ကိုကြိုဆိုရမယ်လို့သူကပြောတယ်ဒီနေ့ကျွန်တော်ဖတ်ပြမယ့်ဆောင်းပါးကိုအမဆွန်ယူကရေးထားတာဖြစ်ပြီးဒါဟာသခင်ကိုသူကြိုဆိုဖို့ပဲဖြစ်ပါတယ်ဆောင်းပါးကိုဖခင်သခင်စီတို့သွားသည့်ကျမ၏ခရီးအလေးပြောင်းများလို့ခေါ်ပါတယ်မိတ်ဆွေတို့ကိုကျွန်တော်ဖတ်ပြမယ်2009မှာကျမခရစ်ယာန်တယောက်ဖြစ်လာတယ်တောင်ကိုရီးယားတင်းအုပ်ကကျမတို့ကိုတရားဒေသနာမကြာခဏဝေမျှတယ်ဝိကျူအစီအစဉ်တစ်ခုမှာတင်းအုပ်ကကျန်တဲ့ပိတ်ဖတ်ပြီးအရာခတ်သိမ်းမှာဒီခံပြီးစိတ်ရှိဖို့ဘုရားကိုကျမတို့ဘုန်းထင်ရှားစေတာကတရားနာထောင်ခြင်းမဟုတ်ဘဲလက်တွေ့လှုပ်ဆောင်ခြင်းဖြစ်တယ်လို့ပြောတယ်အဲ့ဒါမှကျမတို့ကောင်းကင်နိုင်ငံတော်တွေဝင်နိုင်နေတယ်အဲ့ဒီကစပြီးမိသားစုနဲ့မိတ်ဆွေတွေကိုမြေတားကျင်တာမှုနဲ့ကျမစဆက်ဆန်တယ်တယောက်ယောက်ကျမကိုစိတ်အနှောက်ယှက်ပေးရင်ခွင့်လွတ်တတ်ဖို့သခင်ကိုဆုတောင်းတယ်တစ်ချိန်တစ်ချိန်ကပြဿနာမရှိဘူးဒါပေမဲ့အချိန်ကြာလာတော့ကျမမထိန်နိုင်တော့ဘူးတခါတလေစိတ်ပေါက်ပြီးအေးမပါတာတချို့ကြောင့်သူတို့ကိုဩဝါဒပေးမိတယ်။နောက်တော့အပြစ်ရှိတဲ့စိတ်ခံစားရတယ်။အမြဲအပြစ်လို့ဝင်ချရင်ဒီအပြစ်တရားရဲ့အချုပ်နှောင်ကနေမလွတ်နိုင်ဘူး။သခင်ကြွလာတဲ့အခါကျမနိုင်ငံတော်ရဲ့ခေါ်ဆောင်ခံရမလား။အပြစ်ပြဒနာကိုဖြေရှင်းဖို့နည်းကိုတင်းယုတ်စီမှာတွားမိလိုက်တယ်။သူကဝင်ချပြီးနောင်တရဖို့ပိုးဆူတောင်းပြီးကျန်းစာပိုးဖတ်ဖို့နဲ့ဒီကံဆက်ရှိဖို့ပြောတယ်တိကျတဲ့လမ်းညွှန်မှုမပေးဘဲဒါကိုသူပြောတိုင်းကျမစိတ်ပြက်ခဲ့ရတယ်ဖခင်နှုတ်ကပတ်တော်တွေကိုတွေးမိတယ်ငါဒီတန်ရှင်းတော့ကြောင့်သင်တို့ဒီတန်ရှင်းခြင်းရှိရကြမည်ပြီးတော့ဟေပြဲထဲမှာပြောတယ်တန်ရှင်းခြင်းပါရမီမရှိလျင်သာဝရဖခင်ကိုမြည်သူမြတ်မှာဖူးရကျမလို့အမြဲအပြစ်လုပ်ပြီးဝင်ချနေတယ်တခင့်နှုတ်ပတ်တော်တွေကိုလက်တွေ့မလုပ်နိုင်တဲ့သူကကောင်းကင်နိုင်ငံတော်တွေကိုဝင်ရောက်နိုင်မှာမဟုတ်ဘူးလို့ခံစားမိတယ်နေတိုင်းစိတ်ဆင်းရဲခဲ့ရတယ်နောက်တော့အသင်းတော်မှာမနာလိုခွဲဆောင်းခုတ်တာတွေနဲ့ပြည်နေမှတည်လာတယ်စင်အတွက်ရံဖြစ်ရင်းနဲ့ဝိပ္ပယပွဲတစ်ခုမှာတရားဟောဆရာတယောက်ကပိုအသက်ကြီးတဲ့တရားဟောဆရာရဲ့ကျမ်းစာကိုမြေပေါ်လွင့်ပြပြီးသူ့ကိုဖယ်လိုက်တယ်တချို့ဆိုဖခင်ကြောင့်နဲ့မှာစီးပွားရေးတောင်လုပ်နေကြတာတခင်ယေရှုရဲ့ဇကားတွေကိုတွေးမိတယ်ငါအိမ်ကိုဆူတောင်းရအိမ်ဟု၍ခေါ်ဝေါ်ချက်လက်တန့်ဟုကျမ်းစာ၌လာတော်လဲတင်တို့ဒီထိုအိမ်ကိုဓမြတွင်ဖြစ်စေကြလိမ့်မည်ဟုအဲ့လိုအသင်းတော်တစ်ခုမှဘလို့လို့တန်ရှင်သောဝိညာဉ်တော်ရဲ့အလုပ်ရှိနိုင်ပါလဲဒါကဓမြတွင်တစ်ခုမဟုတ်လားဒီဝိပ္ပယအစီအစဉ်တွေကနေအာဟာရပံ့ပိုးမှုရနိုင်ရည်မရှိသလိုကျမရဲ့အပြစ်လုပ်တဲ့ပြဿနာလည်းပြေးလည်မထင်မိဘူး။တန်ရှင်သောဝိညာဉ်တော်အလုရှိတဲ့အသင်းတော်ကိုရှာခြင်းမိတယ်။အမကကျမကိုတခြားအသင်းတော်တစီခေါ်သွားပြီမဲ့အားလုံးကအချင်းဤအတူတူပဲ။အပြစ်လွတ်မြောက်အောင်ဘယ်လိုလုပ်ရမလဲလို့မေးတော့ဘသူမှလမ်းကြောင်းမပြနိုင်ကြဘူး။သခင်ယေရှုကကျမတို့ကိုခွင့်လွှတ်ပြတာဖြစ်တယ်ဆူတောင်းပြီးနောင်တရဖို့ပဲလိုတာတဲ့ဒါကကျမကိုဝန်းနေစေတယ်ဝိပ္ပယဝေဖို့တောင်မတက်ချင်တော့ဒီနေ့မှကျမရုတ်တရက်အကြံရတယ်ဒီနောက်ဝင်းကျင်ကအသင်းတော်တွေမှာဖျားအလုံးမလုံးတာများလားလို့ပေါ့ကိုရီးယားတဲအုပ်တွေလာကြတုန်းကအသင်းတော်တွေကိုထိန်းကျောင်းဖို့ပြုတ်ပြီထီလာကြတာဖရာတရားကန်းဆိုင်ပုံပဲသူတို့မှာအရန်ယုံကြည်ခြင်းရှိကြတယ်ကိုရီးယားအသင်းတော်တွေမှာဖရာကအလုပ်လုပ်နေကြတာလားအဲ့ဒီမှာတန်ရှင်သောဝိညာဉ်တော်ရဲ့အလုပ်ရှိတဲ့အသင်းတော်ကိုရှာမယ်ပေါ့2009မှာအမနဲ့ကျမကမိသားစုတွေကိုကိုရီးယားကိုခေါ်သွားတယ်သူကတရုတ်လူမျိုးတွေအများကြီးတက်တဲ့အသင်းတော်တစ်ပါးကိုမိတ်ဆက်ပေးတယ်အတင်းသားတွေကတရုတ်လူမျိုးတွေကိုအလုရှာပြေးကြတာကြောင့်ကျမတို့အသက်မွေးလို့ရတာပေါ့အဲဒီကအတင်းသားတွေကတကယ်ချစ်ခင်တတ်ကြတယ်အ
Ari ma, wujud usis ini cuma tete. Tuh ma, tanya no wujud no ye, lo si ni ni po. Season lo ni dong tahu ka, telo a. Cuma ye dia ubi kiri ma, piya, piala ni bibi. Dia ubi ma potong mukjuk ni bi, nana de gosip piat kelu kore. Dah ini dia ubi ka, kenau cabi, lulu ka butu dana. Piya ka yang cimya de. Ari ma tu ka, belu lo potong bi mukjuk ubi piala mana. Tuh ramya ka, si iya ma liat je cimya dia hajar ku piala jare. Kamiya lo nam tong jare. ขมิ้นรู้ว่าวิญญาณเจ้ามูเนียจ้าปัตตมีเองยกทุนในโนมาพบผู้เลยตัวเอลูพิโรกุจะมาพิวัตรพอดูมีเลยที่อุปิกาเต็นโนมีอาซูมาแต่ฉันเอาวิญญาณเอลูมิสิวเลยสุยากาโยจิดูริโกพินิบีที่อุลิมิโรกาโยทุริโกเกจาร์เลยที่อุปิมาพยายามพอดูมีมุจูในมามลาพินัยมามพบผู้ เดี๋ยวก็เจ้าเล่าเจ้าที่อาหัวไปไหมเราไปตู้อพยพเนี่ยเลยมันยิ่งเราไม่ใช่กันด้วยอะไรแต่แค่หลังคิวและทุ่มเล่าผู้จะมาอย่าเสียพี่มีเลยอพยพสิเราไปเล่าพี่เสียไม่สุราเต้ากูไม่รอตัวก็เสียสูงมันสูงเนี่ยพี่เลยลูเรนพ่อพี่เป็นสิเลยอพยพเล่าตาปูมาไม่เลยแต่แค่สิวันเช้าเลยคุณลูกขยันเลยไหม ขมิ้นก็น้องนายอยากรู้แล้วรู้ขมิ้นอยากพิจารณาว่าตะเคียงอ่ะคุณรู้ปีดาเวลีเด้เต้าพิจารณาว่าจะมาเสียสมีเด้ว่าเราตัวเดียวเต้าดีได้แต่ที่อะไรพิจารณาอะไรอ่ะพี่กูเช่นสุเปรุมาไม่ยากละเนื้อส่วนพิจารณาที่ชูสีอะไรเลยจะมารู้บางกูมาลงว่ามาพิจารณาเอง ว่าเราดูข้าขันบีวันเช้านี่มาเลยแต่สุดจะมารู้ว่ามันยังจีดูรินเนี่ยมันจูดเอาละยังจีเจ้ามาที่เป็นคู่กูสี่นี่ลูละจะมาเจนยิ่งเสียเปียกใครอะไรแต่ว่าแม่เล่มโชว์เจงเอวแต่เข่งอ่ะจะมาเอาปีเผยทามาพบผู้แต่นี่แต่ฉันเอาวิญญาณเอาเยลูกสี่เด็ดเดินเอาชาติไม่รู้ยังจีเลยเราไป ที่เกี่ยวเช่นอยู่เส้นทางเลยแล้วเช้านี้รู้มาด้วยแล้วว่าการนี้เต็นท์นี่กูจะมาเล่นเช้านี้มีปีเต็นท์ที่เราอยู่ที่อาทิตย์นั้นจะเอาไปดูว่าสองนาจ่ายน่าทอมมุ่งเรื่องจะยี่ลีเน่โมเรลีเน่นี่นู่นกันนี่ตัวอะไรจะมาเสื้อทุนนี่เราไปเลี้ยตัวกูต้องทำยังบ่กูเรียกมาเต็นท์นี่ลีเซจูกูตาตัวเกย์ แต่ฉันเอาวิญญาณเอาเยลูกสี่เด็ดเดินออกมาไม่ถูกเกี่ยวเป็ดเท้ามาจะมาเห็นพี่ตัวหน้าผมพิเศษไหนเจ้าปลาลูกมันมันตีจะมาเอเยี่ยนยานี่มาลูเล่นได้ไหมเด็กเส้นลุงอันนี้เหี้ยอมีเด็กเข็นเป็ดหูมีอะไรอยู่ในดาบเลยกูรู้จะมาเอาส่งพี่ไปลาบ่ อะไรเนี่ยดีมาเส้นนั่นเลยเนี่ยยังลีแรงเกินวันนี้ยุ่งเอปีน่าเจงเกียร์เลยดีน่าเจงมูเน่จะยามไม่อยากพิชเช่เลยแต่ท้องสังอาโกเน่โซล่ามาจะมาอามาก็เอ็งอุลาบีวันตาอายาพี่เลยงามาตั้งเองเอาไปเลยตะเคียนเปลี่ยนจวัลลาจ้าบีที่อยู่บีมา แต่มาที่อ่ะมีอายุพอบ่ายเองปอทุ่มบีมุ่งจุนี่เลยเอเวนเกลีกาอากูโคเรียวยาวนี่บีเลยจะมาทุ่มบีเลยพยายามที่อยู่บีมาเล่าเล่านี่เลยล่ะไปรู้ที่ไหนมาเลยบ่จะมากระติกกระเพาะเปล่าเลยเด้แต่ท้องกูรู้ว่าเต้าอยู่บีเลยเลยที่อยู่บีก็เข็นเอาจ้าบีลูดูว่าบูตุดานี่ไอ้มาพยายามเล่าเล่าเสียจำไม่ชิว พยาก็เขาดีสิบจิมยัดเลยบาลูที่อยู่บีมาเล่าเล่ามาเลยลูกบ่พี่อบีรอบางครั้งเขาอยากดีตัวสิเลยเด้ตัวสาวเดียวทบีเสียชีวิตเนี่ยพี่เลยที่ตัวเองคนดีสาวสาวมาเราสูงนกกาลาเด็กอะพยาพบยาเลยสกัดไปเลย
တချို့ကိုနေ့အတွက်ဖတ်ပြမယ်တဲ့အနန္တတကိုရှင်ဘုရားသခင်ပြောတယ်ပါယေရှုသည်လူလောကထဲသို့ကြွလာခဲ့သောအချိန်တွင်သူသည်ဂျေဇုရောခေတ်ကိုဖွင့်လှစ်ပေးခဲ့ပြီးပြည့်ညတ်တော်ခေတ်ကိုအဆုံးသတ်ခဲ့သည်နောက်ဆုံးသောကာလအတွင်းတွင်ဘုရားသခင်သည်နောက်တစ်ချိန်လူစားတီခံယူခဲ့ပြီးဤလူစားတီခံယူခြင်းဖြင့်သူသည်ဂျေဇုရောခေတ်ကိုအဆုံးသတ်ကာနိုင်ငံတော်ခေတ်ကိုဖွင့်လှစ်ခဲ့သည် ဖျားသခင်ဒုတိယအကြိမ်လူစားတီခံယူခြင်းကိုလက်ခံနိုင်တော်သူအလုံးသည်နိုင်ငံတော်ခေတ်သို့ဥဆောင်ခြင်းခံရမည်ဖြစ်သည့်အပြင်ဖျားသခင်၏လမ်းပြမှုကိုကိုယ်တိုင်ကိုယ်ကျလက်ခံလာနိုင်လိမ့်မည်ယေရှုသည်လူသားအလယ်တွင်အမှုများစွာလှုပ်ဆောင်ခဲ့တော်လဲသူသည်လူသားမျိုးနွယ်အားလုံး၏ရွေးနုတ်ခြင်းကိုသာပြီးစီးစေခဲ့ပြီးလူသားတို့၏အပြစ်ဖြေရာရှေ့ဖြစ်လာခဲ့သည်သူသည်လူသားထံမှ သူ၏ဖောက်ပြန်ပစ္စည်းသောစိတ်တော်ဓာအလုံးဖယ်ရှားမပေးခဲ့ပြီ။စာတန်၏စွမ်းအားမှလူသားကိုအပြည့်ဝခဲ့တင်ခြင်းသည်ယေရှုအနေဖြင့်အပြည့်ဖြေရာရစ်ဖြစ်လာပြီးလူသား၏အပြည့်များကိုတည်ဆောင်ရန်လိုအပ်တည်တာမကဘုရားသခင်အနေဖြင့်လူသားထံမှသူ၏ဆိုးရွားဖောက်ပြန်ပစ္စည်းသောစိတ်တော်ဓာအားလုံးဝဖယ်ရှားပေးရန်တာ၍ပင်ကြီးမားသောအမှုကိုလှုပ်ဆောင်ရန်လေလိုအပ်ပေသည်။ထို့ကြောင့်လူသားသည် သူ၏အပြစ်များမှခွင့်လွှတ်ခံရပြီးဖြစ်သဖြင့်ဖျားသခင်သည်လူသားကိုခေတ်သစ်ထဲသို့ဦးဆောင်ရန်လူစားသည့်ပြန်လည်ခံယူပြီးဖြစ်ပြီးပြည့်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအမှုကိုစတင်ပြီးဖြစ်သည်။ဤအမှုသည်လူသားကိုတာ၍မြင်ပါသည့်လောကတစ်ခုထဲသို့ဆောင်ခြင်းပြီးဖြစ်သည်။သူ၏အုပ်ဆိုးမှုအောက်တွင်ကျိုးနွန်နာခံသူအလုံးသည်တာ၍မြင်ပါသောတမန်တော်ကိုမွေ့လျော်ပြီးတာ၍ကြီးမြတ်သော ကောင်းချီးမင်္ဂလာများကိုရရှိရပေမည်။၎င်းတို့သည်အလင်းတွင်အမှန်တကယ်အသက်ရှင်ကြရမည်ဖြစ်ပြီးတမန်တော်ယားလမ်းခရီးနှင့်အသက်တို့ကိုရရှိကြရလိမ့်မည်။အကယ်၍လူများသည်ဂျေဇုတော်ခေတ်တွင်ဆက်လက်တောင်းတနေပါကဘုရားသခင်၏ပင်ကိုယ်စိတ်တော်ဓာကိုသိရန်မဆိုထားနှင့်၎င်းတို့သည်၎င်းတို့၏ဖောက်ပြန်ပစ္စည်းသောစိတ်တော်ဓာကိုဘယ်သောအခါမှဖယ်ရှားလိမ့်မည်မဟုတ်ပေ။အကယ်၍လူများသည် ကျေးဇူးတော်အလျံပေကြားအမြဲအသက်ရှင်တော်လေဖျားသခင်ကိုတည်ရန်သို့မဟုတ်ဖျားသခင်ကိုစိတ်ကျေနပ်စေရန်၎င်းတို့ကိုအခွင့်ပေးသည့်အသက်လမ်းခရီးမရှိကြပါက၎င်းတို့သည်ကိုရိုနိုင်၎င်းတို့၏ယုံကြည်မှုတွင်သူ့ကိုမြည်သည့်အခါတွင်မြတ်အမှန်တကယ်ရရှိလိမ့်မည်မဟုတ်ပေ။ဤယုံကြည်မှုမျိုးသည်ဧကံအမှန်တနာစွေဖြစ်သည်။ဤစာအုပ်ကိုသင်ဖတ်ပြီးသည့်အခါနိုင်ငံတော်ခေတ်တည်းကလူစားတိခံဖျားသခင်၏အမ
ဒီကိုတင်ခန်းစားရပြီမည်။ယခုမှသာဖျားသခင်ကိုမျက်နှာချင်းဆိုင်တင်အမှန်တကယ်မြင်တွေ့ရပြီ။ယခုမှသာသူ၏မျက်နှာကိုကြည့်ရပြီ။သူ၏ကိုယ်တိုင်ကိုကြမိမွက်ချက်များကိုကြားရပြီ။သူ၏အမှု၏ညံပြင်းများကိုနားလည်သဘောပေါက်ပြီးသူသည်ညီမျှစစ်မှန်ပြီးအနန္တဂုဏ်ရှင်ဖြစ်သည်ကိုအမှန်တကယ်သိရပြီဟုတင်ခန်းစားရလိမ့်မည်။ယခင်ခေတ်ကလူများအမြင်ခဲ့ဘူးတကယ်သို့ ပိုင်ဆိုင်ခဲ့မှုသည့်အရာများစွာကိုတင်ရရှိပြီဖြစ်သည်ဟုတင်ခန်းစားသိလိမ့်မည်။ဤအချိန်တွင်တင်သည်ဖျားသခင်ကိုယုံကြည်ခြင်းမှာအဘယ်အရာဖြစ်သည်ဆိုသည်နှင့်ဖျားသခင်၏အလိုနှင့်ကန့်ညီဖို့ဆိုသည်မှာမိသည့်အရာဖြစ်သည်ကိုရှင်းရှင်းလင်းလင်းသိလိမ့်မည်။ဟုတ်ပြီ။တင်သည်အတိတ်အမြင်များကိုတွေ့ဖက်ပြီးဖျားသခင်၏ဒုတိယအကြိမ်လူစားတိခံယူခြင်းအချက်ကိုပယ်ချပါကသို့မဟုတ်ငြင်းပယ်ပါက တင်သည်မိသည့်အရာများမရရှိဘဲလက်ချီးတက်တက်ဖြစ်နေလိမ့်မည်ဖြစ်ပြီးနောက်ဆုံးတွင်ဖျားသခင်ကိုစန့်ကျင်ခြင်းအဖြစ်ရှိသည်ဟုကြေညာခံရလိမ့်မည်။တမန်တော်များကိုနာခံနိုင်ပြီးဖျားသခင်၏အမှုကိုကြိုးနိုနာခံနိုင်သောသူတို့သည်ဒုတိယကြိမ်လူစားတိခံဖျားသခင်အနန္တတကုရှင်ဖျားသခင်၏နာမတော်အောက်တွင်အကျုံးဝယ်လိမ့်မည်။၎င်းတို့သည်တာ၍များပြီးတာ၍မြင်ပါသည့်တမန်တော်များအပြင်စစ်မှန်သောအသက်ကိုရရှိရင် ဖျားသခင်၏ကိုယ်တိုင်ကိုယ်ကျလမ်းပြမှုကိုလက်ခံနိုင်လိမ့်မည်။၎င်းတို့သည်အတိတ်ကလူတို့လုံးဝမမြင်ဘူးကြသည့်ယူပါယုံကိုလည်းရှုမြင်ကြရလိမ့်မည်။ထို့သောငါးနှင့်စကားပြော၍အတံမြီသောသူကိုမြင်ခြင်းကငါသည်လက်ကြည့်လျင်ရွှေမီးကွက်ခုနှစ်လုံးကို၎င်းထိုမီးကွက်ခုနှစ်လုံးအလယ်၌လူသားတော်နှင့်သူတော်သူတူဦးကို၎င်းမြင်၏။ထို့သူသည်ခြေသို့တိုင်အောင်ဝှစ်ချုံလျက်ရှင်တော်၌ရွှေကပန်းကိုစီးလျက်ဖ
ော်ဒီလေမီလီယံကဲ့သို့ဖြစ်၏
ชีโรดีเลมีในชุบีโดจีวาสเนตุยอตันโรดีเลตมุทิยาตังเกตุพีเลยาเลตโรดีเลเจคนลงกูไกอีกระดวินโรเดกาเลแทตอตันเลทั่วอีเมนโรดีอะเชิงดโกเนท้วนตอกโตเนเกตุพีอียูบายงดีพยาธิคินสิทธวราเตยะลุงอีพอพยาเจพีตุอีสิทธวราเตยะลุงพอพยาจินดีตุอีเลชิเชลุซาติคันยูจินเนกา พยาธิคินอมุยพอพยาเจเลยผิดดีดาวนาถองเยจม้าอออมีเดดากะญาติจ้านเยเนเนมูริโกทุบพอพยาดาเวยันออซาอานาชีเดดีสการิโกเปลูดากามามั่วสุนัยมาพอพูตะคินเยชูอมุปิโวจั่วลาจีสกาเผียวโตเนออซาอานาโกต้วยมีบีดาริกะ တကယ်ပဲဖျားမင်းမွက်ချက်တီများလာလို့တွေးမိတယ်ချက်ချင်းစိတ်ဝိညာဉ်တက်ကြွသွားပြီးတေချာစနားထောင်မိတယ်အထူးသဖြင့်ဗျာဒိတ်ကျန်ကပရောဖက်ပြုချက်တီကိုအမအဖတ်တော်အဲ့ဒါတွေကဘယ်လူသားမှမရှင်းပြနိုင်တဲ့အရာပဲလို့တွေးနေမိတယ်ဗျာဒိတ်ကျန်ကပြောတယ်ယူဒအမျိုးချင်းတီဒီဟူသောဒါဝိအမြင့်တီထိုးစားဆောင်ကိုလကောင်းတစိတ်ခုနှစ်ချက်တို့ကိုလကောင်း ဖွင့်ခြင်းကအောင်မြင်လေပြီဟုငါ့ကိုပြောဆိုရည်တိုးတငေကပဲဖခင်ကပဲအဲ့ဒီနည်းနည်းမှုတွေကိုဖွင့်ပြနိုင်ပါဒါတကယ်ပဲဖခင်ရဲ့စကားလားတရုတ်ပြည်မှာသူပေါ်ထွန်းပြီးအမှုပြုနေခဲ့တာများလားဒီနေ့တွေ့တဲ့ချောင်းကျွန်မဝေခွင့်မရဖြစ်နေရရဲ့အဖြစ်ကိုဒီစောက်ထဲမှာရှာတွေ့နိုင်မလားဒါနဲ့ပတ်သက်လို့ကျွန်မအရန်သိကျင်လာခဲ့တယ် အဲ့ဒီအချိန်မှာပဲအမအဒါဟုဖတ်ပြတယ်ဂျင်းတို့ဒီလေဗျာဒိတ်ကျန်းတဲ့ကဝိညာဉ်တော်ဒီအတင်းတော်တို့အားမိတို့မိန်ဒီကိုနားရှိတော်သူကြားပါစေဟုသည်နှုတ်ကပတ်တော်များကိုပြေဆုံးစေသည်ဂျင်းတို့ဒီနိုင်ငံတော်ခေတ်တွင်ဖျားအစားပြုခဲ့သည်အမှုဤကနဦးအဆင့်ကိုကိုးစားပြုပေသည်ဂျမပူစိတ်ဝင်စားသွားတယ်ဒါဗျာဒိတ်ကျန်းတဲ့ကပရောဖက်ပြုချက်မဟုတ်လားဗျာဒိတ်ကျန်းတဲ့ကပရောဖက်ပြု
sisi sisi dah pasien lo, cuma si mata gayu, mau jual lagi. Tu cuma mau sahul biro, yang wanda gaya le. Puan papu mau sahul ni lo awam bawa. Tapi me uban ada show le sih. Di sahul ka, terkebe jangan ni kanji ya labo. Jangan ni di sahul nak kulungu, ayah wo, cuma bising sih bi tali de. สาวเทม่าที่สาวไปกูพยายามเลยงานดีกางเงี้ยมูเต้เนี่ยมีจีเต้ด้วยหัวยาวดีขามางาบุญหน่อยจะสิไปกูยูสาวบีเสียงกูข้านั่งจีด้วยอู้สาวพอบยาดียายเป็นไปเอามองดูมองดูด้วยนิมยูนี่ดีแต่กบาลงเลี้ยงดูยาวสีในเสียงด้วยเลี้ยงยาวเนี่ยกูแต่กบาลงไหนทุนเลี้ยงตัวสีดีงานอีบุญหน่อยกูแต่ในงานนี้ตัวบ้าบีเต้พอทุนสิเลย แต่ก็ว่าลุงสิลูดามยาอาลิ้นสวามาคงอาญาอยู่ยังลายเอาไหนดีพี่เลี้ยงงาดีลูกก็ว่ากูเสียกาลากาลายเอาเขบีงาอีบุญโอกูอิตรีลาพี่มาเสียใจตัวยูสองลากเจ้าลูดามยูนี่ตีลุงกูตีเจมีเจ้ามูกางาอีบุญโอดีเสียใจมาทุนลิ้นบีเจสุโรเขม่ายินดีใจยูสองลากเจ้าเจ้าพี่ดีงาทว่าขวาลาดีเจดีอิตรีลาพี่พี่เลี้ยงก็ซา ทุนยามาเสียใจตัวงาเจ้าสิเก็บดีเสียใจเลี้ยงแต่เพียบีผิวตัวดีขามาตากระบาดวงสีมองดีเลี้ยงดูสาดเดียมเปล่าเลยกางาดีเสียกาลากาอิตรีลาพีมาช่วยตัวอยู่เสียใจด้วยติดแฟนปอดทุนลานี่ดีกูลูดากาด้วยสิมีพี่ดีอิตรีลาพีด้วยดูเด็กชายงาเส้นเดียบีน้าวนุ่ยทุนยามาช่วยขวาลากเก็บปีน้าวงาดีอิตรีลาพีด้วยท่านมันมีพ่อเจมาพิวไหนบี เจ้ามูกางาอิมูดีสัจจาวลาตคูลงกูอุสาวลำจ่าเจียนพิธีเปียเสียยามาโนยัดดูเพียงจันเลียเลียเปียโตเจ้าพิธีทุกเจ้ายินเจ้างาดีเสียยันได้เส้นตะเคกาข้านามีกูเสียยันตามยาเทนยูสาวเกจีพิธีงาดีเด็กกบาลงสีลูดามยากูข้านามีดูข้อสามีพิโตเจ้าสัจจาวลาตคูลงกูเทนชูปูข้านามีด้วยงาดีไม่หมดเชียงยากู สั่นเลยทุกอย่างเลยดีจะคู่เชนวีข้านามีมาเรื่อยๆกบามีเวียนตะคูลงไหน
အလင်းမရှိပေထို့ပြင်လူသားအားလုံးစာလောင်မှုနှင့်အအေးတို့ကြောင့်ဒုက္ခရောက်နေ၏ငါသည်ငါ၏ဘုန်းတော်ကိုဣတရီလတို့ကိုပေးပြီးနောက်ပြန်ယူလိုက်၏ထိုနည်းအားဖြင့်ဣတရီလလူမျိုးတို့အားအရှိအယက်သို့ခေါ်ဆောင်ခဲ့ပြီးလူသားမျိုးနွယ်တစ်ရက်လုံးကိုအရှိအယက်သို့ခေါ်ဆောင်ခဲ့၏၎င်းတို့အားလုံးအလင်းနှင့်ပြန်လည်စည်းလုံး၍ပေါင်းသင်းကာရင်းကိုရှောက်ဖွေးခြင်းမပြုရတော့ရန်အလို့ငါငါသည်၎င်းတို့ကိုအလင်းထံခေါ်ဆောင်လာခဲ့သည်ရှာဖွေနေသူအားလုံးအားအလင်းကိုတဖန်ပြန်မြင်စေပြီးဣတရီလတွင်ငါ၌ရှိခဲ့သောဘုန်းတော်ကိုမြင်စေမည်။ရှေးလူနေပြီးသောကာလကလူသားမျိုးနွယ်အကြားမိုးတိမ်ပြူပေါ်မှငါကြွဆင်းခဲ့ကြောင်းသူတို့အားမြင်စေမည်။မရေတွက်နိုင်သောမိုးတိမ်ပြူများပြုတ်သိမ့်လျက်ရှိသည့်အတီးများကိုသူတို့အားမြင်စေမည်အပြင်ဣတရီလ၏ယေဟောဝါဘုရားသခင်ကိုတွေ့စေမည်။ယူဒလူမျိုးတို့၏အရှင်လူတို့တောင်းတနေသည့်မေရှိယနှင့်ခေဆက်ဆက်ရှင်ဘီရင်များ၏ညှဉ်းပန်းခြင်းခံခဲ့ရသည့်ငါ၏ရုပ်တွင်အပြည့်အဝကိုကြည့်စေမည်။နောက်ဆုံးသောကာလတွင်ငါ၏ဘုန်းတော်နှင့်ငါ၏ဆောင်ရွက်ချက်အလုံးကိုလူသားအားထုတ်ဖော်ပြလျက်ငါသည်စัจจဝဠာတစ်ခုလုံးအပေါ်အမှုပြုပြီးကြီးစွာသောအမှုကိုဆောင်ရွက်မည်။ငါသည်ငါ၏ဘုန်းတော်ကိုရှေးကာလကယူလိုက်ပြီးအရှိရက်သို့ယူဆောင်ခဲ့ကာရှင်မယူဒပြည်တွင်မရှိစေတော့ကြောင်းအလုံးသိစေခြင်းအလို့ငါငါကိုနှစ်ပေါင်းများစွာစောင့်မျှော်ခဲ့သူများမိုးတိမ်ပြူပေါ်မှငါကြွလာရန်တောင်းတခဲ့သူများငါတဖန်ပေါ်ထွက်ရန်တောင်းတခဲ့သည့်ဣတရီလနှင့်ငါကိုနှိမ့်ဆက်ညှဉ်းပန်းသည့်လူသားမျိုးနွယ်တစ်ခုလုံးအားဘုံကြီးသောငါ၏မျက်နာအပြည့်အဝပြမည်အကြောင်းမှာနောက်ဆုံးသောကာလသည်ရောက်နေပြီဖြစ်သောကြောင့်ပင်သည်နောက်တော်အဲ့ဒါကိုဂျန်လာတွေကပရောဖက်ပြုခြင်းနဲ့ရှင်းကြည့်လိုက်တယ်ယေရှုသည်အရှိမပြည့်၍အနောက်တိုင်အောင်ထွန်းလင်းတကယ်သူလူသားသည်ကြွလာတော်မူလက်တံအဲ့ဒါကသခင်ယေရှုရဲ့နှုတ်ကပတ်တော်တွေနဲ့ကိုက်တယ်ကျမ်းစာနဲ့လုံးဝကိုက်ကြည့်တာပဲဖခင်ကလွယ်လို့ဘသူကဒီနည်းနည်းမှုတွေကိုဖော်ထုတ်နိုင်ပါလဲဒီစကားတွေကကျမကိုဆွဲဆောင်ခဲ့တယ်ဖတ်လီဖတ်ချင်လီပဲဒီစာအုပ်ထဲမှာကျမစိတ်ထဲကရှုပ်ထွေးမှုအတွက်အဖြေတွေ့ရလို့ခံစားခဲ့ရတယ်။အဲဒီနောက်နောက်တစ်ပိုက်ဖတ်ခဲ့တယ်။အနန္တတကုရှင်ဘုရားသခင်ပြောသည်မှာငါတို့သည်ဘုရားသခင်၏ခြေရာများကိုရှာဖွေနေရသည့်အတွက်ဘုရားသခင်၏အလိုဘုရားသခင်၏နှုတ်ကပတ်တော်များနှင့်သူ၏မိမ့်မွက်ချက်များကိုငါတို့ရှာဖွေအပ်သည်။အဘယ်ကြောင့်ဆိုသောဘုရားသခင်မိန့်ကြားသည့်အတစ်သောနှုတ်ကပတ်တော်များရှိသောမိတိနေရာ၌မဆိုဘုရားသခင်၏အတန်ရှိပြီးဘုရားသခင်၏ခြေလမ်းများရှိသောမိတိနေရာ၌မဆိုလဲဘုရားသခင်၏လှုပ်ဆောင်မှုများရှိသောကြောင့်ဖြစ်သည်ဘုရားသခင်၏ဖော်ပြချက်ရှိသောနေရာတိုင်း၌ဘုရားသခင်ပေါ်ထွန်းပြီးဘုရားသခင်ပေါ်ထွန်းသောနေရာတိုင်း၌လံခီတမာတရားနှင့်အတက်တူတည်ရှိသည်ဘုရားသခင်၏ခြေရာများကိုရှာသောအခါ၌ဘုရားသခင်သည်လံခီဖြစ်၏တမာတရားလည်းဖြစ်၏အတက်လည်းဖြစ်၏ဟူသည့်နှုတ်ကပတ်တော်များကိုသင်တို့လိလိယူရှုခဲ့ကြသည်ထို့ကြောင့်များစွာသောလူတို့သည်တမာတရားကိုရရှိသောအခါ၌ပင်လျှင်ဘုရားသခင်၏ခြေရာများကိုသူတို့ရှာတွေ့ပြီဟုမယုံကြည်ကြသည့်အပြင်ဘုရားသခင်၏ပေါ်ထွန်းခြင်းကိုတာ၍ပင်အတိမတ်မပြုကြပေအလွန်ပင်စိုးရိမ်ပွဲကောင်းလာသောအမားပေတကားဘုရားသခင်၏ပေါ်ထွန်းခြင်းကိုလူတို့၏အယူအဆများနှင့်ချိန်ညှိ၍မရနိုင်ကြလူသား၏စိတ်ခိုင်းချက်ကြောင့်ပေါ်ထွန်းသည့်ဘုရားသခင်လုံးဝမဟုတ်ပါဘုရားသခင်သည်မိမိအလုပ်ကိုလုပ်သောအခါ၌မိမိကိုယ်ပိုင်ရွေးချယ်ခြင်းများနှင့်မိမိကိုယ်ပိုင်အစီအစဉ်များကိုချမှတ်သည်ထို့ပြင်သူ၌မိမိကိုယ်ပိုင်ရွေးချယ်များနှင့်မိမိကိုယ်ပိုင်နည်းစနစ်များရှိသည်မိသည့်အလုပ်ကိုသူလုပ်သည်ဖြစ်စေလူနှင့်တိုင်ပင်ဖို့သို့မဟုတ်လူထံမှအကြံဉာဏ်တောင်းဖို့မလိုအပ်ပေအယောက်စီတိုင်းကိုသူ၏အလုပ်အကြောင်းအတိပေးဖို့လဲတာ၍ပင်မလိုအပ်ပေဤဒီမှာဘုရားသခင်စိတ်တော်ဒါဖြစ်သည့်အပြင်လူတိုင်းအတိအမှတ်ပြုသင့်သည့်အချက်ဖြစ်သည်ဘုရားသခင်ပေါ်ထွန်းခြင်းကိုတင်တို့မြင်တွေ့လို့လျင်ဘုရားသခင်ခြေလမ်းများနောက်သို့လိုက်လို့လျင်ရှေးဦးစွာတင်း၏ကိုယ်ပိုင်အယူဆများကိုထားခဲ့ရမည်ဖြစ်သည်ဘုရားသခင်ကိုတင်း၏ကိုယ်ပိုင်အကတ်တတ်များတွေတွင်ထားပြီးတင်း၏ကိုယ်ပိုင်အယူဆများအတွင်သူ့ကိုကတ်တတ်ထားရန်တို့ကိုမဆိုထားနှင့်ဘုရားသခင်ကိုဟိုအရာလို့ဒီအရာလို့ဟုပင်မတောင်းဆိုရပေထိုအစားဘုရားသခင်ခြေရာများကိုသ
tenu, midu shafuyami, Piatkin, Boton Yengu, midu lekayami, Pilien, Piatkin, a teto a logo, midu nagayami logo, Tenku de, Tonsu dendi, Idima, Lulo losong dendi, a ya, chetti, Ludi, the matiam hodi pien, the matiagule, mabang sang doja, Tu ni pien, shafuiga lekambi, nagan demidi. Tibaiku, Jama nakau setai palaide. Twini midaga. Payaye atangu twinine, Beniamamasu. Tu chilani gule, twinine. Da, payapotune, niabelubo. Daria, te keve pias garila. Piaga lubi. Budugama, dilupione mam hopu. Dao another gushin piatkin at dinoma, jama pakiare. Dido Piaga, I at dinoma, lolo da pianine. Jama, silo shabby, sepamide. Now do, di bago, matame duide. Another gushin piatkin biodima. Genadian piatkin di, do ye mugu losanya, cabaloga do, yajola be pity. Do ye putamazo, madama. Anashin Sando Ochomui Samya Pchiti. Barame Juwarai Kaimado Kanda Pchiti. Dionenga Pchiti. Piat Kindi, Tui Nyamjinyane, the Guru Apchin. Ludazugu Yayubi Pchiti. E Gala Adrenuin Piat Kindi. Dionenga Anaya Badi. Ni Mumuchin, Leyland Panzi Jingu, Kayabi Pika. Kongchazia Niamshi. Aguega Samadrinaime. Jimado Sine Dokago, Kayabi Pchiti. Ido Pisigamu, Piat Kindi, do losong yan yuetadi mugu, sell losong de piti. Do di, do e atango mimwebi, evengili diago piandi. Piat Kindi and another gugu, midumia, nale de bopo nange, machibi. Piat Kingu, yandugedo, mayudo, nanganiku piti, dio nanganwe. Piat Kindi, do e mugu, loa, mayatan bubi. Jesa, Piat Kindi. Ludam yun away, Yelsi dangu, Tanen the mia, swango, get in the itue. Da yu miado ludo di, do yi mune, yoguba dogu, lekan jabi, piti. Dime di bangu pamido. Genadian piadi, do yi mugu losoya, kababo pianjua lagevi. Do yi patamazo mataima. Anashi ochomui sanamuna piti, dionangan piti. Jama sipiatwabi. ချက်ချင်းချက်လိုက်မိတယ်အဲ့ဒီစာနှစ်ကြောင်းကိုငေးဆိုင်ကြည့်ရင်ဆက်တွေးနေမိတယ်ဖခင်တယောက်ပြီးမာတယ်လားဘယ်လိုလုပ်ဖြစ်နေမှာလဲငါမဖတ်တင်ဘူးထင်တယ်လမ်းလွဲသွားရင်ဘယ်လိုလုပ်မလဲလို့ပေါ့ဒါပေမဲ့နောက်တော့တွေးမိတယ်ဒီစကားတွေကဖခင်ရဲ့စကားတွေလို့မျိုးပဲမစစ်စစ်ကြည့်ပဲတခင်က တကယ်ပြန်ကြွပြီးပြီဆိုရင်ကိုယ့်အခွင့်အရေးလွတ်လွတ်သွားမှာမဟုတ်လားအရန်ဝေခွဲမရဖြစ်ပြီးမနာရန်တွေးနေပြီလေဘာလို့ဖခင်ကတရုတ်ပြည်မှာပေါ်ထွန်းပြီးအလုပ်လုပ်မှာလဲဒါကိုကြားတာနဲ့ရှင်းကြည့်ပြီးတခင်ယေရှုပြောတာကိုဖတ်လိုက်တယ်ယေရှုသည်အရှိအယံမှာပြည့်၍အနောက်တိုင်အောင်ထွန်းလင်းတကယ်သူလူသားသည်ကြွလာတော့မူလက်တက် အရှိအရအရှိအရဆိုတာတရုတ်ပြည်ကိုယဉ်ညွန်းတာလားဒါပေမဲ့တရုတ်ပြည်ကခင်းနောက်ကြပြီဖခင်မြတ်ဝါရီကတိုင်းပြည်မှာတိတ်အာဏာရှိတာလေတရုတ်ပြည်မှာဖခင်ကပေါ်ထုံပြီးအမှုပြုနိုင်ပါမလားဒီစာအုပ်ကအဲ့လိုဖြစ်ခဲ့တယ်လို့အရန်ကိုရှင်းရှင်းလင်းလင်းဖော်ပြနေတယ်ကျွန်မခြေတုံချတုံဖြစ်နေတော့မယ်ဆက်ဖတ်တင်လားဒါမှမဟုတ်လက်လျှော့တင်လား နောက်တော့ရှာဖွေတဲ့နေ့တည်တခြားကျွန်မယုံကံခဲ့ရပုံကိုတွေးမိတယ်။ဒါကြောင့်မျော်လင့်ချက်ရေးရေးရှိသည်၍လက်လျှော့လို့မဖြစ်ဘူး။ဒါကြောင့်စုံစမ်းမှုအနန္တတကုရှင်ဘုရားသခင်အသင်းတော်စီသွားဖို့ဆုံးဖြတ်လိုက်တယ်။စွန်ရွေးရဲ့အနန္တတကုရှင်ဘုရားသခင်အသင်းတော်စီစုံစမ်းရင်းခီးစဉ်ကဘယ်လိုဖြစ်သွားလဲ။သူ့ရဲ့ရှုပ်ထွေးမှုပြည်လဲသွားခဲ့လားဆိုတာအပိုင်းနဲ့မှာဆက်လက်ကြီးစုလိုက်ပါ